အားလုံးမင်္ဂလာပါအလန်လိုင်းအင်တာတိန်မန့်မှာပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့ကအလန်လိုင်းအင်တာတိန်မန့်ကနေအစီအစဉ်အလန့်အသစ်တွေကိုစင်ဆက်မပြတ်တင်ဆက်ပေးနေမှာဖြစ်လို့ subscribe like share လေးတွေအားပေးကြဖို့မေတ္တာရပ်ခံကြပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်ဟုတ်ကဲ့အခုချိန်မှာတော့ကျွန်တော်အစီအစဉ်နဲ့ဖြစ်ကြပြီဆိုလို့ရှိရင်တော့ကျွန်တော်ရဲ့အစီအစဉ်လေးကိုစလိုက်ကြရအောင်ဗျာကရင်ပြည်တွင်စစ်တပ်ကဉာဏ်ပညာနှင့် MAM03 MLRS Multiple Rocket Launcher အတွဲလိုက်ဒုံးပစ်ကားတို့အသုံးပြုရန်ပြင်ဆင်နေကြောင်းသိရပါတယ်။အကြမ်းဖက်စစ်ကောင်စီတပ်ကစစ်ရေးအရာမရှိမလရှုံးနိမ့်နေသည့်ကရင်ပြည်နယ်တွင် MAM03 MLRS Multiple Rocket Launcher အတွဲလိုက်ဒုံးပစ်ကားတို့ကိုအသုံးပြုရန်ပြင်ဆင်မှုများရှိနေကြောင်းနေပြည်တော်စစ်ဘက်သတင်းရင်းမြစ်တို့ထံမှသိရပါတယ်။အကြမ်းဖက်စစ်ကောင်စီအခြေစိုက်ရာနေပြည်တော်ကိုကယင်းဤပြည်နယ်ဖက်မှအင်အားစုများကရောက်ရှိချင်းချောက်လာနိုင်သဖြင့်ကယင်းဤပြည်နယ်အတွင်းစီးအရာအသာရစေရန်အတွဲလိုက်ဒုံးပစ်ကားများ MAM03 MLRS Multiple Rocket Launcher ကားများကိုအသုံးပြုရန်ပြင်ဆင်မှုများရှိလာကြောင်းသိရှိရပါသည်စီးအရာကယင်းဤဘက်ကိုဟန်တားနိုင်ဖို့လေကြောင်းကုန်ကြောင်းဖြစ်နိုင်သမျှအင်အားတိုးမြှင့်သုံးစွဲဖို့ညွှန်ကြားထားတာတွေရှိပါသည် MLRS အတွဲလိုက်ဒုံးတွေကတော့ရှေ့မှလည်းတုံးခဲ့တာရှိပါသည်အခုကနောက်ဆုံး MAM03 MLRS Multiple Rocket Launcher တွေပါထုတ်သုံးဖို့လှုပ်လာတာနောက်ဆုံးဉာဏ်ပညာသုံးတဲ့အတွဲလိုက်ဒုံးပစ်လက်နက်တွေပါထပ်သုံးဖို့ပြင်နေတာတွေရှိတယ်ဟုနေပြည်တော်စစ်ဘက်သတင်းရင်းမြစ်ကဆိုပါတယ်အကြမ်းဖက်စစ်ကောင်စီအခြေစိုက်ထားသောနေပြည်တော်ကို KND တော်လှန်ရေးအင်အားစုများကချင်းချောက်လာနိုင်သဖြင့် KND တော်လှန်ရေးအင်အားစုများဘက်ကထိုးစစ်များမဆောင်ရွက်နိုင်ရန်စစ်ကောင်စီကစီးရဲအရာပုံမအင်အားတိုးမြှင့်သုံးစွဲလာနိုင်ရန်စီစဉ်နေခြင်းဖြစ်ကြောင်းသိရပါတယ်ဆက်လက်ပြီးတော့တောင်ဝင်းမြို့နယ်ရှိကြေးရွာနှွေရွာကိုစစ်တပ်ကမိရှုဖျက်ဆီးမှုမှာနေအိမ်7လုံးပြကြပြီးပြည်သူ2ဦးကိုဖမ်းဆီးသွားတယ်လို့သတင်းရရှိပါတယ်။ဘကိုးတိုင်းတောင်ဝင်းမြို့နယ်ရှိကြေးရွာနှွေရွာကိုအကြမ်းဖက်စစ်တပ်ကမိရှုဖျက်ဆီးမှုနေအိမ်7လုံးပြကြပြီးပြည်သူ2ဦးကိုဖမ်းဆီးသွားကြောင်းတာဝန်ရှိသူတို့ကပြောကြားပါတယ်။စက်တင်ဘာလ14ရက်နေ့တွင်အကြမ်းဖက်စစ်တပ်ကတောင်ဝင်းမြို့နယ်ရှိကြရပြုံးချောင်းနှင့်ရှမ်းပြိုးချောင်းအရှိရွာကိုဝင်ရောက်စီးနင်းပြီးပြည်သူပိုင်နေ7လုံးကိုမိရှုဖျက်ဆီးခဲ့ကြောင်းသိရပါတယ်။အကြမ်းဖက်စစ်တပ်ကကြရပြုံးချောင်းရွာရှိပြည်သူပိုင်နေအိမ်လေးလုံး၊နွားတင်းကုန်းနဲ့ဆပကြီ3လုံး၊ရှမ်းပြုံးချောင်းအရှိရွာမှပြည်သူပိုင်နေအိမ်9လုံးတို့ကိုတိုက်ပွဲဖြစ်ပွားခြင်းမရှိပဲကြေးရွာအတွင်ဝင်ရောက်တပ်ဆွဲပြီးမိရှုဖျက်ဆီးခဲ့ခြင်းဖြစ်ပြီးပြည်သူ2ဦးကိုလည်းဖမ်းဆီးသွားကြောင်းသိရှိရပါတယ်။တာကူမြို့နယ်တန်တောင်လား9မိုင်ကကြရပြုံးချောင်းရွာနေအိမ်လေးလုံး၊နွားတင်းကုန်းနဲ့ဆပကြီ3လုံးရှမ်းပြုံးချောင်းရွာအရှိဘက်ကနေအိမ်ခုနှစ်လုံးကိုစစ်ခွေးတွေကတိုက်ပွဲဖြစ်ပွားခြင်းမရှိပဲရွာထဲဝင်ရောက်တဆွဲပြီးမိရှုသွားတာပြည်သူတွေထိခိုက်တဲ့တဲ့င်းတော့မကြားမိဘူးပြည်သူ2ဦးကိုတော့ဖမ်းသွားတယ်အခုထိမလို့သေးဘူးပြည်သူတွေလည်းနေရမပြန်ရသေးလို့ဆက်လက်တင်းရှောင်နေရတယ်ဟုတာဝန်ရှိသူတူကပြောကြားပါတယ်ဆက်လက်ပြီးတော့မြန်မြို့နယ်တွင်စစ်ကြောင်းနဲ့စစ်တပ်တိုက်ဆွဲရာနေရာကိုပစ်ခတ်တိုက်ခိုက်ပြီးရေဖြူမြို့နယ်တွင်စစ်တပ်ဂိတ်ကိုစနိုက်ပါဖြင့်ပစ်ခတ်မှုမှာစစ်သား2ဦးသေဆုံးကြောင်းသိရပါတယ်မကွေးတိုင်းညံမြို့နယ်တွင်အကြမ်းဖက်စစ်တပ်စစ်ကြောင်းနဲ့စစ်တပ်တပ်ဆွဲထားသောနေရာကိုပြစ်ခတ်တိုက်ခိုက်ခဲ့ကြောင်း Phoenix Ranger PRDF PDF မှတာဝန်ရှိသူတူကပြောဆိုပါရယ်စက်တင်ဘာလ16ရက်နေ့ညံမြို့နယ်အတွင်းရှိကျေးရွာများကိုစစ်ကြောင်းထိုးဝင်ရောက်လာကမှွေနှောက်ဖျက်ဆီးခဲ့သောအကြမ်းဖက်စစ်တပ်စစ်ကြောင်းသည်ညံမြို့သို့ပြန်လည်ဝင်ရောက်ကာစုဝေးနေကြ၌တော်လှန်ရေးတပ်ဖွဲ့ဝင်များက Rocket 6လုံးဖြင့်ပြစ်ခတ်ခဲ့ပြီးထိခိုက်ဒေဆုံးမှုအခြေအနေကိုအတိမပြုနိုင်သေးကြောင်းသိရပါရယ်စတေမာလာ19ရက်နေ့တွင်မြန်မြပြော၌အကြမ်းဖက်စစ်သားအင်အား90ခန့်သည်စစ်ရုံနှင့်စာတင်ကြောင်းများတွင်စုဝေးနေစဉ်တော်လှန်ရေးတပ်ဖွဲ့များကရော့ကက်အလုံး20ခန့်ဖြင့်ထပ်မံပစ်ခတ်တိုက်ခိုက်ခဲ့ကြောင်းပစ်ခတ်တိုက်ခိုက်မှုတွင်စစ်သား6ဦးထိခိုက်ဒဏ်ရာရရှိနိုင်ခဲ့ပြီးတေဆုံးနိုင်ကြောင်းသိရပါသည်။အဆိုပါတိုက်ခိုက်မှုကို Phoenix Ranger PRDF Royal Defense Force RDF နှင့်စစ်ရဲအဖွဲ့တို့ကပူးပေါင်းလုံဆောင်ခဲ့ခြင်းဖြစ်ပြီးပြည်သူများအနေဖြင့်မြန်ပုဂ္ဂိုလ်လမ်းပိုင်းကိုည9နာရီနောက်ပိုင်းလုံးဝဖြစ်တန်းသွားလာခြင်းမပြုကြရန်မြစ်တရက်ခံကြောင်းထုတ်ပြန်ထားပါတယ်။အလားတူရေဖြူမြို့ပေါ်ရှိရက်တော်မူဖရာအနီးတက်ဆွဲထားသောအကြမ်းဖက်စစ်တပ်ဂိတ်ကိုတော်လိုင်းတပ်ဖွဲ့များကစနိုက်ပါဖြင့်ပစ်ခတ်တိုက်ခိုက်ရာစစ်သား2ဦးသေဆုံးခဲ့ကြောင်းဒဝင် Information Center မှတာဝန်ရှိသူတို့ကပြောဆိုပါတယ်။စက်တင်ဘာလ18ရက်နေ့နာနဲ့10နာရီ55မိနစ်တွင်အကြမ်းဖက်စစ်တပ်ရက်တော်မူဖရာဂိတ်ကို DDT တပ်ခွဲသို့ဝဟင်အဖွဲ့နှင့်ငကနီပျောက်ကြားအဖွဲ့တို့ကပူးပေါင်း၍စနိုက်ပါဖြင့်တွားရောက်ပစ်ခတ်ခဲ့ကြောင်းသိရပါတယ်။ပြစ်ခတ်တိုက်ခိုက်မှုအတွင်းစစ်သား2ဦးသေဆုံးကခမရ408နဲ့ခမရ409တရင်တို့မှစစ်သား2ဦးသေဆုံးကကာကွယ်ရေးပူးပေါင်းတပ်ဖွဲ့ဖက်မှအထူးအခိုက်မရှိပြန်လည်ဆုတ်ခွာနိုင်ခဲ့ကြောင်းသိရှိရပါတယ်။ဆက်လက်ပြီးတော့
မင်းကင်းပန်းဆက်ရွာနီးချင်းနှမြက်တွင်စစ်တပ်သင်္ဘောတစ်စင်းနှင်းမြုပ်ပြီးရေယွန်းနှင့်လိုက်ပါလာသောစစ်သားဖြူစော်သည့်နန်းစီဒီအမ်ဝန်တန်းနှင့်တက္ကသိုလ်ကျောင်းသားကျောင်းသူများတေဆုံးနိုင်ကြောင်းသိရပါသည်။စကိုင်းတိုင်းမင်းကင်းမြို့နယ်ပန်းဆက်ဖြူရွာမှထွက်လာသောအကြမ်းဖက်စစ်ကောင်စီကြောက်စိမ့်တင်သင်္ဘောတစ်စင်းချင်းနှမြက်အတွင်နှင်းမြုပ်ကသင်္ဘောပေါ်ပါသောစစ်သားပြူစောတိအများပြတည်ဆုံးနိုင်ကြောင်းဒေသနေပြည်သူများကပြောဆိုပါတယ်စတမလာ19ရက်နေ့နာနာ10နိုင်ခန့်ဝန်းကျင်မင်းကင်းမြို့နယ်ပန်းဆက်ပြူရွာမှစုံစင်းလာသောကြောက်စိမ့်တဲ့အကြမ်းဖက်စစ်တပ်တင်မော်ဆက်နေစဉ်အနေဒဇင်းဒီပန်းဆက်ပြူရွာမှလက်အထွတ်တောင်ခုံပေါ်ဘေးတချမ်းတင်ကတင်ဆောင်နှိမ့်မြုပ်သွားကြောင်းတင်မော်ပေါ်ပါအကြမ်းဖက်စစ်သားပြူစောတိများနဲ့ကြောက်စိမ့်များပါရေထဲနှိမ့်မြုပ်ထိခိုက်တေကျေပျက်စီးမှုများရှိကြောင်းသိရပါတယ်ဒီနေ့နာနာ10နိုင်လောက်ကပန်းဆက်ပြူရွာကနေလှဲအစုံမှာတောင်ခုံပေါ်ဘေးတချမ်းတင်ပြီးစောင်းမြုပ်သွားတာတေတာကတော့များတယ်လို့ကြားတယ်အတိအကျတော့မသိရဘူးအဲ့ဒီတင်မောထဲမှာထောင်သားတွေမပါပါစေနဲ့လို့ပဲဆုတောင်းရမှာပဲတင်မောကအကြီးကြီးဆိုတော့လောလောဆယ်ဆယ်ယူလို့မရသေးဘူးအခြားတင်မောတွေလည်းပန်းဆက်ပြူရွာမှာပဲပြန်ကတ်ထားတယ်ဟုဒေသနေပြည်သူတူကပြောဆိုပါတယ်အကြမ်းဖက်စစ်တပ်တင်မောစစ်နေစဉ်ဒီခန်းပြီးမြို့မှာကြောက်စင်းများတင်ဆောင်ပြီးစုံစင်းလာခြင်းဖြစ်ကြောင်းတင်မောမနစ်မြုပ်မီတောင်ပြူကျေးရွာနဲ့တပတ်ကားရှိရာကျေးရွာတို့ကိုဝင်ရောက်ခဲ့ပြီးမိရှုခဲ့ကြောင်းသိရပါတယ်။မင်းကင်းဒေသပြည်သူတချို့ရဲ့အဆိုအရတင်မောပေါ်တွင်တက္ကသိုလ်တက်မြင့်ကျောင်းသားကျောင်းသူများနန်းစီဒီအမ်ဝန်ထမ်းများပါဝင်ကြောင်းသိရပါတယ်။အဲဒီမော်တော်ပေါ်မှာလူဦးရေ100ကျော်ပါလာတယ်။အဲဒီလူ100ကျော်ကအထက်ပိုင်းကတက်လိုက်လာတဲ့တက္ကသိုလ်တက်မြင့်ကျောင်းသားကျောင်းသူတွေစီဒီအမ်မလုပ်တဲ့ဝန်ထမ်းတွေလည်းပါတယ်ဗျ။မင်းကင်းမြို့နယ်ကတက္ကသိုလ်တက်မြင့်ကျောင်းသားတွေနန်းစီဒီအမ်ဝန်ထမ်းတွေမုံရွာကိုဆေးကုသွားတဲ့ပြူမိသားစုတွေပါတယ်။အဲ့ဒီလူတွေအားလုံးကစစ်ကောင်စီဖလက်မော်တော်3စီးပေါ်နှားလိုက်သွားကြတာပါ။အခုမောက်တဲ့ဖလက်မော်တော်ကရှဲရွာကပြူစောထီးတွေဝင်ခေါ်ပြီးပြန်ထွက်မှာစလင်ထင်းကပဲ့မနိုင်ပဲရှဲနဲ့တောင်အငူဝကိုဝန်တိုက်ပြီးမြုပ်သွားတယ်။ဘယ်သူပြစ်ခတ်လို့မှမဟုတ်ဘူး။သူ့အလိုလိုကြောက်ဆောင်အငူကိုဝန်တိုက်ပြီးမြုပ်သွားတာဟုဒေသရွာသားတူကရှင်းပြပါတယ်။အဆိုပါဒေသတွင်လှုပ်ရှားနေသောကာကွယ်တပ်ခုတစ်ခုဖြစ်သည့် Student Revolution Force ကလည်းစက်တင်ဘာလ19ရက်နေ့နာနာစင်တိုင်းဝန်းကျင်အချိန်တောင်ဖြူရွာမှစုံစင်းလာသောစစ်သင်္ဘောများထဲမှအမြန်ရင်တစင်းသည်မောက်ကထောအောက်ဖက်ရှဲနတ်တောင်ချီအနီးတွင်တိမ်မောက်မှုဖြစ်ပွားခဲ့ကြောင်းယင်းအမြန်ရင်ပေါ်တွင်စစ်ကောင်စီတပ်သားအများပြားပြန်ဆရာမများနဲ့ကျောင်းသားကျောင်းသူများလိုက်ပါလာနိုင်ကြောင်းသိရှိရပြီးထိခိုက်တေဆုံးမှုများနိုင်ကြောင်းတရားဝင်သတင်းထုတ်ပြန်ထားပါသည်